ဟုတ်ကဲ့ခင်ဗျဒီရေနံတဲ့တဘာဝတံငွေလုပ်ငန်းတွေကနေပြီးတော့เนาะစစ်ကောင်စီထံကိုအခွန်ငွေတွေစီးဆင်းနေတယ်လို့ကျွန်တော်တို့စုံစမ်းသိရှိရပါတယ်ဒီတော့ဒီစစ်ကောင်စီကိုစီးဆင်းသွားတဲ့အခွန်ငွေတွေเนาะဆက်လက်မစီးဆင်းသွားပဲရပ်တန့်သွားအောင်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ NUG ကနေပြီးတော့ဘာတွေဆောင်ရွက်သွားဖို့ရှိပါသလဲခင်ဗျကျွန်တော်ဒီ CRB ကနေတော့ကျွန်တော်ခေတ္တပြည်တော်စုဝင်ကြီးစုပြီးတော့စခတ်လိုက်တဲ့အချိန်ကစပြီးတော့ဝယ်စေအောင်စုရဲ့ဝင်ငွေရလန်းထဲမှာအဓိကကြနေတဲ့စက်တာတွေပေါ့လေအစိပ်ပိုင်းတွေကျွန်တော်ဟိုကြည့်ခဲ့ပါတယ်ကြည့်ခဲ့တဲ့အထဲမှာအခုပြောခဲ့သလိုပဲရင်းနှီးတဲ့တဘာဝတက်ငွေရရောင်းရတယ်ပေါ့လေဟိုရောင်းရတာဆိုတာကဝင်ငွေကကျွန်တော်တိုင်းပြည်ဘက်ကဘီလီယံ2400လောက်သူကဝင်ငွေရှိပါတယ်တစ်နှစ်တစ်နှစ်ပေါ့အဲ့တော့အဲ့ထဲမှာအဓိကအားဖြင့်ကတော့ခုန Total လို့နောက်ကဒီပေါ့စကိုဒေဝူတို့နောက်ပက်ထရိုနက်စ်တို့ PTTEP တို့ဆိုတဲ့အဓိကပေါ့လေရေနံနဲ့တဘာဝတက်ငွေထုတ်လို့ရောင်းချတဲ့ကုမ္ပဏီကြီးတွေပေါ့နော်အဒီကုမ္ပဏီကြီးတွေကဝင်ငွေကပြောရလို့ရှင်ဘီလီယံ1800ကျော်တော့ရှိပါတယ်အဲနောက်တစ်ခုကတော့ဟိုတရုတ်ဟိုပေါ့လေကျွန်တော်တို့ China Gas Pipeline ကရတဲ့ဝင်ငွေကဘီလီယံ480ကျော်လောက်ရှိပါတယ်ဆိုလိုတာအဲ့နှစ်ခုပေါင်းလို့ရှင်ကျွန်တော်တို့ဘီလီယံ2400လောက်ရှိပါတယ်အဲ့တော့ဒါကစေအုပ်စုအတွက်တော်တော်လေးဟိုအရေးကြီးတဲ့ဝင်ငွေအသက်သွေးကျော်ဝင်ငွေတစ်ခုထဲမှာပါတဲ့အခါကျတော့ကျွန်တော်တောက်လျှောက်ပဲဒီရေနံကုမ္ပဏီကြီးတွေစီကိုကျွန်တော်အနေနဲ့ဟိုခေတ္တပြည်တော်စုဝင်ကြီးအနေနဲ့ကျွန်တော်စာပို့ခဲ့ပါတယ်စာပို့တဲ့အခါမှာလည်းကျွန်တော်အနေနဲ့သူတို့ကိုဟိုလုံးဝဒီသူတို့လုပ်ငန်းကိုလုံးဝပေါ့ကျွန်တော်တို့အနေနဲ့ကတော့သူတို့ဒီမှာရင်းနှီးမြှုပ်နှံထားတဲ့အပေါ်မှာကျွန်တော်တို့နားလည်ကျွန်တော်တို့အစိုးရတည်နေဝင်ယူမှုကံမှုရှိရမယ်ဆိုတော့ကျွန်တော်သဘောပေါက်တယ်ဒါကြောင့်မလို့သူတို့ရဲ့ထုတ်လုပ်မှုနဲ့ရောင်းချမှုတွေကိုကျွန်တော်တို့ကနေပြီးတော့မတောက်ပါဘူးအဲသို့တော့ရောင်းချတဲ့ဆက်ကိုတော့ဟိုစေအောင်စုစီမရောက်ရေးပေါ့နော်အဓိကဒါကိုပဲကျွန်တော်တို့တောင်းဆိုခဲ့တာဖြစ်ပါတယ်စေအောင်စုစီမရောက်ဖဲနဲ့ဟိုကျွန်တော်တို့ကိုလည်းလက်တလောသူတို့ပေးဟိုကျွန်တော်တို့စီစည်းဝင်ဖို့အတွက်ကအခက်အခဲရှိတယ်ဆိုလို့လည်းကျွန်တော်တို့ဟိုသတ်ပါတီပေါ့နော်ဟိုတတိယဟို trustee account ခေါ်တာပေါ့ဗျာဟို protected account ဆိုတာကတော့ကျွန်တော်တို့လည်းသုံးလို့မရဘူးစေအောင်စုလည်းသုံးလို့မရဘူးတစ်ချိန်မှာကျွန်တော်တို့ဒီတော်လန်ရေးပြီးဆုံးသွားတဲ့ကာလရောက်တော့မှဒီ account ရဲ့ပတ်စံကိုဟိုထုတ်ယူသုံးစွဲလို့ရမယ်ဟိုဟိုပါပေါ့လေဟိုသဘောတူညီချက်မျိုးရှိတဲ့နိုင်ငံခြားမှာကျွန်တော်တို့ account ဖွင့်ပါမယ်အဲ့ account တွေကိုထည့်ပါเนาะဒါမျိုးကျွန်တော်ဘက်ကမြစ်တမ်းရက်ခံခဲ့တာရှိပါတယ်အဲမြစ်တမ်းရက်ခံခဲ့ပြီးမဲ့လက်တွေ့မှာလည်းဒီရေနံကုမ္ပဏီကြီးတွေဘက်ကနေပြီးတော့သူတို့ဘက်ကလည်းသူတို့အကြောင်းပြချက်တွေနဲ့သူတို့ပေါ့လေကျွန်တော်တို့တောင်းဆိုတဲ့အတိုင်းတော့ဟိုလိုက်ပါပြီးတော့ဆောင်ရွက်တာမျိုးခုချိန်ထိတော့မရှိသေးဘူးပေါ့လေဗျမရှိသေးတဲ့အတွက်မလို့လဲဒီလက်ခဲတင်းတင်းဖြစ်နေတဲ့ဒီကိစ္စရက်တွေကိုကျွန်တော်တို့အနေနဲ့ခုထပ်ပြီးတော့နီလန်းပေါင်းစုံကျွန်တော်တို့ဟိုဖိအားပေးပြီးတော့ဟိုဆောင်ရွက်နေပါတယ်ဟိုတန်တမာရေးနီလန်းရလဲကျွန်တော်တို့ဥမာဆိုတူတယ်နဲ့ပတ်သက်တဲ့ကိစ္စဆိုလို့ရှိရင်ကျွန်တော်တို့ပြင်သစ်ဟိုဟွာလေးပြင်သစ်တန်မကြီးနဲ့လဲကျွန်တော်ဟိုအစည်းအဝေးမှာကျွန်တော်တွေ့ဆုံပြီးတော့ရေးဆိုခဲ့ပါတယ်နောက်တစ်ခုကပြည်သင့်နိုင်ငံရောက်ပေါ့လေကျွန်တော်တို့မြန်မာ community ပေါ့နော်ဟိုကျွန်တော်တို့မြန်မာရေးတကြွလှူရှားနေတဲ့ဟိုပြည်သင့်နိုင်ငံရောက်ဟိုမြန်မာအတိုင်းဝိုင်းအဖွဲ့အစည်းတွေနဲ့လည်းကျွန်တော်ချိတ်ဆက်ပြီးတဲ့အခါမှာဟိုသူတို့နိုင်ငံမှာဟိုလိုအပ်တဲ့ပေါ့လေဟိုဆန္ဒပြတာတို့ဘာတို့ပေါ့လေဖိအားပေးတာတွေဆောင်ရွက်ဖို့လည်းကျွန်တော်လူဘက်ကနေပြီးတော့ဟိုချိတ်ဆက်ပြီးတော့ညှိနှိုင်းပြီးတော့ဆောင်ရွက်နေပါတယ်ဟုတ်ကဲ့ခင်ဗျဒီတောင်းဆိုချက်တွေကိုနော် NUG အနေနဲ့နော်အရင်ဒီပြည်တော်စုလွတ်တော်ကိုစားပြုကော်မတီကာလကလေးကပေးပို့ထားတယ်လို့ကျွန်တော်တို့သိရပါတယ်အခုချိန်ထိကလည်းဒါကထူးခြားမှုမရှိသေးဘူးဆိုတော့ဒီဝင်ကြီးတို့အခုဒီအမျိုးသားညီညွတ်ရေးအစိုးရအနေနဲ့ဘာတွေများဆက်လက်ပြီးတော့ဆောင်ရွက်သွားဖို့ရှိပါသလဲခင်ဗျကျွန်တော်တို့အနေနဲ့အဲလိုအပ်လာလို့ရှိရင်ဟိုဥပဒေကြောင်းအရာပေါ့ဗျာကျွန်တော်တို့အနေနဲ့ Total လို့ဘာလို့ရီပေါ့စကိုတို့ကိုဟိုကျွန်တော်တို့ဘက်ကနေပြီးတော့ဥပဒေကြောင်းအရာလည်းချင့်ကပ်ဆောင်ရွက်ဖို့ကျွန်တော်တို့ကပြင်ဆင်နေတာတွေရှိပါတယ်အဲဆိုလိုတာကကျွန်တော်တို့အနေနဲ့ကတော့လက်မခံပါဘူးဟိုလက်မခံဘူးဆိုတာကဒီစေအုပ်စုအတွက်ပေါ့ဗျာဒီပတ်စံတစ်ချက်တစ်ပြားပေါ့နော်ဟိုဒေါ်လာပဲဖြစ်ဖြစ်ပေါ့နော် 1 cent ပဲဖြစ်ဖြစ်သူတို့စီကိုဒီပတ်စံတွေစီးဝင်သွားမယ့်ကိစ္စမျိုးကိုကျွန်တော်တို့ကလုံးဝကျွန်တော်တို့ဟိုဟိုလက်ခံလို့မရပါဘူးဘာကြောင့်လဲဆိုတော့ဒီပတ်စံတွေကသူတို့အတွက်ပေါ့လေဟိုသူတို့ရဲ့ survival ပေါ့သူတို့မှဒီဝင်ငွေတွေဆက်လက်ပြီးတော့စီးစင်းနေသမျှဟိုသူတို့ဟိုသက်ဆိုးရှည်နေမှာပေါ့နော်သူတို့သက်ဆိုးရှည်နေသမျှကာလပတ်လုံးကျွန်တော်တို့ပြည်သူလူထုကသူတို့သက်ဆိုးရှည်တဲ့ဒဏ်ကိုလှိမ့်ပိတ်ပြီးခံရမှာဖြစ်တဲ့အတွက်ကျွန်တော်တို့အနေနဲ့နီလန်းပေါင်းစုံပေါ့လေဟိုရင်းနှီး
ကိုစိုးစုစီမြောက်ရေးအတွက်စူးစမ်းပြီးဆောင်ရွက်နေပါတယ်။ဒီတော့ဒီနိုင်ငံတကာရေနံကုမ္ပဏီကြီးတွေဘက်ကရောဘယ်လိုအကြောင်းပြချက်တွေနဲ့နော်ဒီစစ်ကောင်စီကိုဆက်လက်ပြီးအခွန်ငွေတွေပေးသွင်းနေရတယ်လို့ပြောလဲခင်ဗျ။ဒီသက်ဆိုင်နေကိုစိုးစုစီကိုဟိုတကယ်မရောက်ဘူးဆိုလို့ရှိရင်သူတို့ဖိအားပေးတာလည်းစားလို့ရှိရင်ပေါ့ဗျာမြမရေနံတဲ့သဘောဝတက်ငွေလုပ်ငန်းပေါ့ MOGE အဲ MOGE ကိုဖိအားပေးပါဆိုတဲ့ခါကျတော့ကျွန်တော်တို့ခု MOGE ကိုအာ US State Department ကနေပြီးတော့ MOGE ကိုဆန်ရှင်အဲလုပ်ဖို့ပေါ့လေကျွန်တော်တို့ခုတိုက်တွန်းပြီးတော့တောင်းဆိုနေတာတွေရှိပါတယ်ဗျအဲ့တော့ကျွန်တော်တို့ရဲ့တိုက်တွန်းတောင်းဆိုချက်တွေအရာထင်လာခဲ့မယ်ဆိုရင်တော့ရေနံတဲ့သဘောဝတက်ငွေရဝင်ငွေတွေဒီကျွန်တော်တို့မျှော်လင့်တယ်လို့ပဲစေအုပ်စုစီမရောက်ဖဲနဲ့နောက်တစ်ချိန်မှာကျွန်တော်တို့တိုင်းပြည်ပြန်လည်ထူထောင်ရေးအတွက်အဲရံပုံငွေတွေဖြစ်လာမယ်လို့တော့ဟိုကျွန်တော်ယုံကြည်ပါတယ်ဗျ။အဓိကတော့ဥမာနမူနာပြောရလို့ရှိရင် total ပေါ့နော်။အဲသူတို့အနေနဲ့ကအဲဘာတွေကျွန်တော်တို့အကြောင်းပြလဲဆိုတဲ့အခါကျတော့ဟိုခုသူတို့ဟိုဒီပေါ့လေမြန်မာနိုင်ငံမှာအဲသူတို့အနေနဲ့ဒီလုပ်ငန်းကိုဆက်ပြီးတော့ဆောင်ရွက်နေတာဒီတကယ်ကြတော့ဟိုစေအုပ်စုနဲ့မဆိုင်ဘူး။သူတို့လက်မှတ်ထိုးထားတာဒီတကယ်တော့မြမရေနံနဲ့ဟိုပါပေါ့သဘောတဝင်းလုပ်ငန်းပေါ့ဗျဒီ MOGE ပေါ့နော်ဟို MOGE နဲ့သူတို့ကလက်မှတ်ထိုးထားတာပဲဖြစ်တယ်အဲ့တော့သူတို့ကတော့စာချုပ်ပါအတိုင်း MOGE ကိုပဲဒီပတ်စံပေးရမှာပဲအဲ့တော့ MOGE ရပတ်စံကစေအုပ်စုစီရောက်တာဒီသူတို့နဲ့မဆိုင်ဘူးပေါ့ဗျာဒါမျိုးပြောတာပေါ့လေဒီရေနံနဲ့သဘောတဝင်းကိုအဲတကယ်လို့များပေါ့သူတို့ကပတ်စံမပေးလို့စေအုပ်စုဘက်ကနေပြီးတော့အဲသူတို့လုပ်ငန်းကိုနှောက်ယှက်မယ်ဒါမှမဟုတ်သူတို့ကိုမင်းတို့ကောင်တွေမလုပ်တော့တဲ့ကွာဆိုပြီးတော့ဟိုလေအတင်းကျပ်လှုပ်လာခဲ့လို့ရှိရင်ဟိုရေနံတဲ့သဘောဝတ္တငွေတင်ပို့မှုကပြပတယ်ပြပကြည်အလုံးတင်ပို့နေတာမဟုတ်ဘူးကျွန်တော်တို့ပြင်းကဒီတက်စစ်တက်ရရှိရေးအတွက်ပေါ့လေ gas turbine တွေအတွက်လည်းဟိုပြည်တွင်းကိုလည်းသူတို့ကယာကိုင်းတို့တခုရောင်းချနေတာဖြစ်တဲ့အတွက်မလို့သူတို့ရဲ့ဒီထုတ်လုပ်မှုကိုရပ်ဆိုင်းသွားတယ်သူတို့ရဲ့ဒီလုပ်ငန်းကိုရပ်လိုက်ရလို့ရှိရင်အဲကျွန်တော်တို့ပြည်တွင်းမှာပေါ့လေဟိုပြည်တွင်းကိုတင်ပို့နေတဲ့ဓာတ်ငွေ့ရလည်းရက်သွားမယ်ပေါ့နော်တဘောဓာတ်ငွေ့လည်းရက်သွားလို့ရှိရင်ကျွန်တော်တို့ပြည်တွင်းကဟိုလျှက်စစ်ဓာတ်ဓာတ်ထုတ်လို့ရေးအတွက်ပေါ့လေဟိုအနောက်ဆက်ဖြစ်သွားနိုင်တယ်ပေါ့ဒါလည်းမဖြစ်စေချင်ဘူးပေါ့ဒီတော့မြန်မာပြည်သူတွေကတောင်းဆိုထားတာကနော်နိုင်ငံတကာတက်တွေဝင်ဖို့အထီတော်မှတောင်းဆိုထားတာမျိုးတွေဖြစ်နေတာ哦ဆိုတော့ဒီကုမ္ပဏီတွေဘက်ကတော့သူတို့မရှိလို့ရှိရင်နော်မြန်မာပြည်ရဲ့လျှက်စစ်ထုတ်လုပ်မှုတွေရပ်တန့်သွားမလို့မျိုးပြောနေကြတာ哦ဆိုတော့တကယ်ပဲမြန်မာပြည်သူတွေအနေနဲ့ကဒီကုမ္ပဏီကြီးတွေမရှိလို့ရှိရင်နင့်နာမှုတွေရှိလာနိုင်သလားခင်ဗျဝင်ကြီးတို့ဘယ်လိုထင်ပါသလဲဒီအပေါ်မှာသူတို့ကတော့ဟိုကျွန်တော်အလွယ်ပြောရလို့ရှိရင်တော့ဗျာဟိုသူတို့ကပဲကျွန်တော်တို့အတွက်ကျွန်တော်တို့ပြည်သူတွေအတွက်ပေါ့လေသူတို့ကပဲထည့်သွင်းစဉ်းစားပြီးတော့မရက်ရတာပါဆိုရဲချင်းကပ်မှုမျိုးနဲ့ကျွန်တော်တို့ပြောတာပေါ့ဟိုဒါကတော့လေသူတို့အနေနဲ့သူတို့ပြောတာကတော့လေပြောပါစေကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့လုပ်ဆရာရှိတာကျွန်တော်တို့ဟိုဆောင်ရဆောင်းကုန်ကျွန်တော်တို့ဆောင်ရဆရာရှိတာဆောင်ရဖို့ပဲရှိပါတယ်အားကြောင့်လေဆိုတော့ဟိုကျွန်တော်တို့ပြည်သူတွေအနေနဲ့ကတော့ဗျာဟိုပြောရလို့ရှိရင်ဟိုနိုင်ငံတကာကနေပြီးတော့ဘုလာကြည့်ပါဟိုတို့တေလေတေပစီဆိုတာမျိုးလောက်တောင်ပြောထားတဲ့အခါမှာတော့ဗျာဒီဟိုမီးကျွန်တော်တို့ဟိုသူတို့ဘက်ကနေပြီးတော့စေနာထားပြီးတော့ပေါ့လေမီးပြက်သွားမှဆိုးလို့ပါတို့ပါတို့ဒါမျိုးနဲ့တော့ကျွန်တော်တို့ဟိုလာပြီးတော့ပေါ့လေဟိုထမေဘူးရှာလွဲတော့ပြောလို့တော့မရဘူးလို့ကျွန်တော်တို့ဟိုခံယူထားပါတယ်အကြောင်းလို့ကျွန်တော်တို့ရှေ့ဆက်ပြီးတော့ဆောင်ရွက်ဆရာရှိတဲ့ကိစ္စကိုကျွန်တော်တို့ဟိုဆောင်ရွက်နေတာလည်းဖြစ်ပါတယ်အဲ့တော့မူဂီကိုသူတို့ပြောသလိုပဲ US State Department ကနေပြီးတော့ဆန်ရှင်ချပြီးတော့တောင်မှဆက်ပြီးတော့ပေါ့လေအဲသူတို့ကဟိုတခြားအကြောင်းပြချက်နဲ့ဆက်ပြီးတော့ဟိုစေအုပ်စုစီဟိုဒီကွန်ပဏာတွေစီဝင်နေဦးမယ်ဆိုရင်တော့လေကျွန်တော်တို့နောက်ထပ်သူတို့နဲ့ဟိုတရားစွဲတဲ့စွဲရမယ်အနေထားတော့ဒီကျွန်တော်တို့စဉ်းစားထားပါတယ်ဟုတ်ကဲ့ဒါကတော့ဗျာဒီရေနံကုမ္ပဏီကြီးတွေကတော့အရင်ကျွန်တော်တို့ဆရာနာရှင်တွေလက်ထက်အဆက်ဆက်ပေါ့လေ1990လောက်ကတည်းကဒီလိုစကလုံးမျိုးတွေနဲ့ပဲကျွန်တော်တို့ပြောလာခဲ့တာပဲเนาะဟိုဆိုတော့ဒီဝင်ကြီးတို့အနေနဲ့ကအမျိုးသားညီညွတ်ရေးအစိုးရအဖွဲ့အနေနဲ့ကဘာဆက်လုပ်သွားမလဲဒီတော့เนาะဒီကုမ္ပဏီတွေဆက်လက်ပြီးစစ်ကောင်စီစီကိုအခွန်ငွေတွေဆက်လက်မစည်းစသင်းသွားအောင်ပေါ့လေမှန်ပါတယ်သူတို့ရှေ့ဟိုစစ်ဆိုးကလက်ထက်တွေပါလဲသူတို့ကတောက်ချောက်ရှိခဲ့ပြီးတော့ဒီလိုပဲပြောခဲ့တယ်ဆိုပေမဲ့လို့ကျွန်တော်တို့လုံးဝမတူတဲ့အချက်တစ်ချက်ရှိပါတယ်ဗာလဲဆိုတော့ဟိုရှေ့စစ်ဆိုးကလက်ထက်ပေါ့လေ1990ကျော်ကာလတွေကစစ်ဆိုးရဆိုတာကဟိုဘယ်လိုပဲပြောပြော
နိုင်ငံတကာကနေပြီးတော့သူကအတိမတ်ပြုမှုပေါ့နော်ဟိုဒီဖက်တိုစတေတက်သူကရတဲ့အစိုးရဖြစ်ပါတယ်အခုလက်ရှိဒီစစ်ကောင်စီကဘယ်ကမ္ဘာပေါ်မှာဘယ်နိုင်ငံမှာသူတို့တရားဝင်အတိမတ်ပြုထားတာမရှိပါဘူးeven ပေါ့လေကျွန်တော်တို့ဟိုကုလသမဂ္ဂအတောင်မှာသူတို့တရားဝင်အတိမတ်မပြုပါဘူးအဲ့တော့ဆိုလိုတာကရှေ့ကစစ်အစိုးရတွေနဲ့ခုလက်ရှိစစ်ကောင်စီနဲ့ကစစ်အစိုးရချင်းတူတယ်ဆိုပေမဲ့တကယ်မတူပါဘူးဆိုလိုတာနိုင်ငံတကာရဲ့အတိမတ်ပြုမှုအပိုင်းမှာတအားကွာခြားပါတယ်ကွာခြားတဲ့အခါကျတော့ဒီ total လို့ပေါ့လေဒီတကယ်ရေနံကုမ္ပဏီကြီးတွေမှာသူတို့မှာ business ethic ပေါ့နော်စီးပွားရေးဆိုင်ရာကျင့်ဝတ်တွေရှိရမယ်နောက်တစ်ခုကသူတို့က multinational company တွေဖြစ်တဲ့အခါကျတော့သူတို့ရဲ့ company ရဲ့ပေါ့လေဒီ corporate policy ပေါ့နော်ဒီမူဝါဒပိုင်းဆိုင်ရာတွေကလည်းသူတို့ကတော့ပူပြီးတော့ဟိုအရေးကြီးပါတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီ company တွေကတကယ်ကျတော့လူခွေးကိုအင်မတန်ကိုလေးစားပါတယ်တန်ဖိုးထားပါတယ်ဆိုတဲ့အတိုင်းပြည်ကလာတဲ့ company တွေဖြစ်ပါတယ်။ဆိုလာတာကတကယ်ကိုခွေးအရေးကိုလေးစားပါတယ်။နောက်ဒီမိုကရေစီကျင့်သုံးမှုမှာလည်းတကယ်ကိုအစံလုံးပြည့်ဝပြီးတော့နှစ်ပေါင်းများစွာဟိုဒီမိုကရေစီကျင့်သုံးလာတဲ့အတိုင်းပြည်ကလာတဲ့ဟိုစီးပွားရေးလုပ်ငန်းစုကြီးတစ်ခုကဒီလိုမျိုးပေါ့လေဟိုကျွန်တော်တို့ဟိုတကဘာလုံးကအတိမတ်မပြုဘဲတလောက်ရက်ဆက်ကြမ်းကြုတ်တဲ့ပေါ့လေစစ်ကောင်စီနဲ့ဆက်လက်ပြီးတော့ပေါ့လေဟိုကျွန်တော်တို့ခုနထမေဘူးရှာလွဲဟိုပါပေါ့လေအကြောင်းပြချက်တွေပြပြီးတော့ဟိုဆက်သွားနေတာတော့လေဆက်သွားနေတာတော့ဒီပတ်စံတွေကိုသူတို့စီကိုစီးဝင်ဆက်လက်ပြီးတော့စီးဝင်နေစီတာကိုတော့ကျွန်တော်တို့အနေနဲ့လုံးဝလက်မခံနိုင်ဘူး